အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ရန်ကုန် Insight Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ Channel ကနေဒီနေ့တင်ဆက်ပေးမှာကတော့ Facebook Password မေ့သွားရင်တော့ Password Change เสียမလို့ပဲ ID Password ကိုပြန်ရှာနည်းပဲဖြစ်ပါတယ် Facebook Password မေ့သွားရင်တော်တော်များများကဘာလုပ်ရမှန်းမသိလို့ Password Change ပြစ်ကြပါတယ်ဒီလိုခဏခဏချိန်နေရတော့အလုတ်ရှုပ်သလိုအချိန်လဲကုန်ပါတယ်။ဒါတွေကိုဖြည့်ရှင်းပေးဖို့ကျွန်တော်တို့ channel မှာနည်းလမ်းလေးတစ်ခုရှိပါတယ်။ပထမဆုံးအနေနဲ့ဖုန်းဆက်တင်တဲ့ဝင်ရပါမယ်။ APP ထဲကိုဝင်ပါ။ပြီးရင်တော့ Money APP ထဲကိုဝင်ပFacebook ကိုရှာပြီးနှိပ်လိုက်ပါ Play Store ကိုနှိပ်ပါပြီးရင်တော့ Gmail ကိုသွားပါမြပြထားတဲ့နေရာကိုနှိပ်လိုက်ပါညာဘက်ကိုဆွဲပါ။အောက်ကိုဆွဲလိုက်ပါ။ Password Manager ကိုနှိပ်ပါ。Facebook ကိုနှိပ်ပါ。ဒါဆိုရင်တော့ Facebook Password ကိုကြည့်လို့ရပါပြီ ဒီဗီဒီယိုလေးနဲ့ပတ်သက်ပြီးမရှင်းတာရှိရင်ဖြစ်ဖြစ်နောက်ထပ်သိချင်တာလေးတွေရှိရင်ဖြစ်ဖြစ်ကွန်မန့်ထဲမှာရေးထားခဲ့လို့ရပါတယ်ခင်ဗျာနောက်နေ့တွေမှာလည်းဒီလိုအသုံးဝင်မဲ့ဗီဒီယိုတွေကိုနေ့စဉ်တင်ဆက်ပေးနေမှာမို့ကျွန်တော်တို့ရဲ့ Yangon Insight Channel လေးကို Like and Subscribe လေးနှိပ်ပေးထားပါအောင်နော်